လိုပူပြင်းတဲ့ရာသီဥတုမှာအရေးသွေးကောင်းတဲ့ check visa တစ်လုံးတော့ဆိုင်တိုင်းမှာရှိဖို့လိုအပ်တယ်နော်အရင်တုန်းက9နိုင်ကြောင်ထိမ့်ပေးထားနိုင်တဲ့ရေခဲကြောက်ပါဝင်တာကြောင့်မလို့ကြီးပြတ်သွားတယ်ဆိုရင်တော့မှစိတ်ပူစရာမလိုကြာရှည်အကျန်းခံတဲ့ခြေပိုက်တွေကိုအသုံးပြုထားတာကြောင့်အေးနှုံးကိုပုံမှန်မြန်ဆန်စေပြီးပစ္စည်းတူလာမှုကက်ဘိနက်ကလည်းကြီးမားပါတယ်တင်တော်ရဲ့ဈေးနှုန်းကြာရှည်ခံတဲ့အရေးသွေးနဲ့ဒီဟုံးအတွေ့အကြုံကတော့ဒီရုပ်ရှင်ကားကြီးအနေနဲ့ကဒါညီမအတွက်ကပထမအဦးဆုံးပေါ့နော်ပြည့်တဲ့ကြောင့်မလို့ဘယ်လိုပြောရမလဲအတွေ့အကြုံတွေကတော့အများကြီးပဲကိုမောကိုဒီပဝင်းညီအောင်မဟုတ်ဘဲနဲ့ဒီနယ်ပယ်ရမဟုတ်ဘဲနဲ့ဒီနယ်ပယ်တဲ့ဟိုပေါ့နော်ကိုနဲ့လုံးဝမဆိုင်တဲ့နယ်ပယ်တစ်ခုမှစူးစမ်းရတဲ့အတွေ့အကြုံမလို့အတွေ့အကြုံတွေကတော့ဟိုအများကြီးပါပဲအာတခုဆိုလို့ရှိရင်ညီမဒီခုံချရတဲ့ခန်းတွေပါပါတယ်ပေါ့နော်အဲ့ကြောင့်လို့ရှိရင်လည်းတကယ်ကိုအမြင်ရနေပြီးတော့ဟိုတကယ်ကိုသက်ဆုံးဆံများဟိုကုန်ချခဲ့ရတာပါအဲ့နဲ့ပတ်သက်ပြီးတော့ရင်လဲခွန်ပါတယ်အတွေ့အကြုံသစ္စာတွေလည်းဟိုရပါတယ်ဟိုနောက်တစ်ခုကိုပေါ့နော်စိတ်ကျဉ်းနှမိရတကူကကိုရဲ့အခုစီနီယာတွေပေါ့နော်ကိုနဲ့တူတွက်ဖက်တေဥစားစီနီယာကိုတော့ကိုကိုလက်တဲခေါ်တဲ့အတွက်လည်းပေါ့နော်ကိုအရန်ဟိုဝမ်းသာမိပါတယ်လို့အော် तू ကတော့ဟိုပေါ့ကိုထဲပေါ့နော်တကယ်စီနီယာဖြစ်တဲ့အတွက်ကြောင့်မလို့ဟိုဘယ်လိုပြော तू အနေနဲ့ပေါ့နော်ဟိုလိုအပ်မဲ့ထင်တာလေးတော့ဟိုပြောဆိုတာမျိုးတော့ရှိပါတယ်ဟုတ်အဲ့လိုကတော့အစဆိုတော့ရှိရပါတော့ရှိရဲ့ဒါပေမဲ့လည်းဟိုဘယ်လိုပြဒါကကိုအတွက်ဒါတရုပ်ဆောင်တွေကတကယ်ကိုရဲ့အလုပ်ကိုတကယ်တန်ဖိုးထားပြီးတော့လောရမယ့်အလုပ်လိုမျိုးပေါ့နော်သတ်မှတ်ထားတဲ့အတွက်ကြောင့်မလို့ရှိန်လည်းပဲဖြောက်ပြီးတော့လောရတော့ပေါ့နော်ဟုတ်ရှိပါတယ်လို့ဟုတ်ဟိုတိတော့ကတော့ကိုပေါ့နော်အားတဲ့အချိန်ပဲဖြစ်ဖြစ်ပေါ့နော်ကိုတကယ်စိတ် relax ဖြစ်တဲ့အချိန်မျိုးဖြစ်ဖြစ်ဟုတ်ဆော့ပြစ်တာများတာဆိုတော့လေဟုတ်နောက်လည်းပဲဟုတ်ဆော့ဆော့ဖို့ရှိပါတယ်လို့အကိုဖုံးတစ်ချက်တော့ငှားလားအမွေစီဖုံးဆက်မလို့လေကျေးဇူးပဲဟယ်လိုမဲအမွေရှာထားခိုင်းနေအမွေတမက်လေတမီတူပြီဟုတ်ဒီဖုံးပိုင်စင်ပဲအာညီမအဓိကဟိုအစီစိတ်ကိုအရင်နေ့ကလုံးဝမကြိုက်တာမကြိုက်တာဆိုတော့တိတ်ပြီးတော့အလိုအရန်အစီအရန်ပေါ့နော်အစီတက်မဲ့ဟာမျိုးတွေဆိုဥမာဝက်စီလိုဟာမျိုးအဲ့လိုမျိုးဆိုတော့ညီမဟိုမစားပြစ်တာများတယ်အာပြီးတော့ဒါမဲ့ဟိုပဲတို့ဘာလို့ကြောင့်ညီမကြိုက်ပြန်ရောအဲ့လိုမျိုးတွေတော့စားပြစ်တယ်။နောက်ပြီးတော့အဓိကညီမဂျင်ဆော့တယ်ပေါ့နော်။ဟုတ်ဂျင်လည်းဆော့ပြစ်တယ်ဟုတ်အဲ့ဒါကြောင့်လို့ထင်ပါတယ်။အဲ့လိုမျိုးရလို့တော့ဆာဂျရီလောရလောက်တဲ့အထိတော့ဟုတ်မရှိသေးပါဘူး။နောက်တော့မပြောတတ်ဘူးပေါ့နော်။အခုလောလောဆယ်ချီရောဟုတ်သဘောကျပါတယ်လို့ဟုတ်အကုန်လုံးလေသူ့အားနဲ့သူဒါဖျားပေးထားရပဲလေဆိုတော့ဘာဖြစ်လက်ခံပါတယ်သဘောကျပါတယ်ဟုတ်။အာဘယ်လိုရှိလဲဆိုတော့ဒါကတော့ဟိုဒီအလုံးနဲ့ပတ်သက်တာရောဘာရောပေါ့နော်ဟိုလိုအပ်တယ်လို့ထင်တယ်အလုံးနဲ့ပတ်သက်မှမဟုတ်ပါဘူးပတ်ဝန်းကျင်မှာဒီခန္ဓာကိုယ်လှဖို့မလှဖို့ဆိုတာထက်ကျန်းမာရေးနဲ့အညီပေါ့နော်ဟုတ်ကျင့်သုံးနေထိုင်ရင်တော့အကောင်းဆုံးပါလို့ဟုတ်ချစ်ရပေါ့အများကြီးပဲအဲ့အတွက်လည်းဟိုဘယ်သူမှလည်းအပြစ်မလဲမတင်တော့ဘယ်သူမှလည်းစိတ်မဆိုးဘူးဒါကဟိုပြောတာကပြောတဲ့သူကတော့ကောင်းတာလည်းပြောတဲ့သူရှိမှမကောင်းတာလည်းပြောတဲ့သူရှိမှပေါ့နော်ဒါပေမဲ့ကိုကခံယူထားတာကောင်းတာပြောတဲ့သူလည်းကျေးဇူးတင်တယ်မကောင်းတာပြောတဲ့သူတွေလည်းကျေးဇူးတင်ပါတယ်လို့ဟုတ်ဟုတ်ရှိစိတ်ညစ်တယ်ဆိုတာတည်းဩဒီလိုပြောတယ်စိတ်မကောင်းတော့ဖြစ်မိတာပေါ့နော်ဒါပေမဲ့စိတ်မကောင်းဖြစ်တယ်ဆိုပေမဲ့ဘယ်လိုပြောအဓိကကိုယ်စိတ်ထားတာဖို့ပဲလေဟိုကိုယ်စိတ်ထဲမှာကဒီဟာအပေါ်မှာကိုယူလိုက်ရင်ကိုရမယ်အဲ့တော့ညီမအဖူမယူတော့ဩပြောတာဩပြောဖို့ကိုယ်ပြောဖို့ပေါ့နော်ကိုယ်ကံပါလာရယ်သူများပြောခံဖို့ကိုယ်ကံပါလာရင်ကိုယ်ဘယ်လိုပဲရှောင်ရှောင်ခံမှာပဲလေအဲ့တော့အဲ့ပေါ်မှာတော့တအားကြီးဟိုမထားပါအကုန်လုံးတော့မေတ္တာပို့ပြီးတော့မေတ္တာနဲ့ပဲဟုတ်နေပါတယ်လို့ဟုတ်ညီမကဟိုပြောမှလို့ဂျင်းစုလိုဟာမျိုးလေးကြီးတယ်ပုံမှန်အဖြစ်လည်းအဲ့လိုမျိုးပဲဝတ်ဖြစ်တာများတယ်ပြီးရင်ဟိုအခုလို dress တွေဝတ်ဖြစ်တယ်နောက်ဟိုတချို့နေရာမှာဆိုရင်တော့မြန်မာစံစံဝတ်ရတာဟုတ်သဘောကျတယ်အင်းကြီးအပွားကြီးတွေကြတော့ညီမခန္ဓာကိုယ်နဲ့ကြတော့ကိုယ်ကိုတိတ်လိုက်တယ်လို့လေမခံစားဘူးဆိုတော့ဟိုကိုယ်နဲ့ဟိုဘောတင့်တော်မဲ့ဟို body fit ဖြစ်မဲ့ဟာမျိုးလေးတွေပဲဟုတ်ဝတ်ဖြစ်တာများပါတယ်အဲအဲ့လိုပဲပြောရမှာပေါ့နော်ဘာလို့လဲဆိုတော့ပွားတာကြီးဝတ်ရင်ကိုယ်စိတ်ထဲမှာကိုယ်နဲ့အဆင်ပြေလို့မခံစားဘူးအဲကြောင့်မလို့ဟုတ်ရှိပါတယ်ဟို9လပိုင်းမှာရော9လပိုင်းမှာရောပေါ့เนาะဒါရိုက်တာဥစာမီနဲ့ရိုက်မဲ့ကားတွေရှိပါတယ်လို့အဲကြလို့ရှိရင်လည်းပဲကိုဘက်ကတော့ပေါ့เนาะချုပ်တင်ပြင်ဆင်ပြီးတော့ဟုတ်တုတ်သွားမှာပါလို့ဟုတ်ဟုတ်ပြိသက်ကြီးလည်းအခုလိုမျိုးပေါ့เนาะခင်လွမ်းပေါ်မှာဝေဖန်တာအကြံပြုတာတွေကိုဟိုကျေးဇူးတင်ပါတယ်လို့နောက်လည်းပဲဟိုအဲ့လိုမျိုးဝေဖန်အကြံပြုချင်တာရှိရင်အမြဲတမ်း welcome ပါလို့ဟုတ်